Sácate. No, dale. ဒါကျွန်တော်ဗီဒီယိုရိုက်နေတော့မလို့ဟိုအခုတို့ဗာနေခုတ်ပြီးတော့ဗာညာဆိုရင်ဓာတ်အောက်တိချပြောင်းပြန်ဆေးပြီးဝင်းနဲ့ချောင်းတုတ်ပြီးစီတုတ်ပြီးကောင်ဖုန်းနဲ့ထည့်ပြီးတဲ့ဒါကျွန်တော်ဗီဒီယိုရိုက်နေတော့မလို့ဘာမှမလုပ်ရဘူး